မင်္ဂလာပါခင်ဗျာ AOD ကတင်ဆက်နေကြ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုပါရစေဒီတစ်ပတ်မှာတော့စစ်တပ်ကအာဏာသိမ်းရှစ်လပြည့်အခြေအနေတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကျော်ခစစ်တပ်ကဒီမိုကရေစီနှီးကျကျပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့အယက်သားအစိုးရစီကနေအာဏာသိမ်းယူလိုက်တာအခုဆိုလို့ရှိရင်8လတင်းပြည့်ခဲ့ပြီဖြစ်ပါတယ်ကိုဗစ်ကပ်ရောဂါလိုင်းနေကြမှာအလူးလဲခံခဲ့ရတဲ့တိုင်းပြည်ရဲ့အခြေအနေမှာစစ်တပ်ကအာဏာသိမ်းလိုက်တဲ့အခါပြည်သူလူထုဟာငရဲတွင်းထဲကိုဆွဲချခံလိုက်ရတယ်လို့မျိုးဖြစ်ခဲ့တာပေါ့လေဆိုတော့ဒါကိုမခံနိုင်တဲ့အတွက်ကြောင့်ပြည်သူလူထုကနေပြီးတော့အခုလက်ရှိအချိန်အထိမြို့ပြတွေကျေးလက်တွေနဲ့လမ်းမတွေပေါ်မှာအထိစစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြပွဲတွေဆန္ဒပြတာတွေလုပ်နေစေဖြစ်ပါတယ်တခါဒီဟာတွေကိုအကြမ်းဖက်နှိမ်နင်းတဲ့အတွက်ဒီထွက်ပေါ်လာတဲ့လက်နက်ဆွဲကင်တော်လန်တဲ့လူထုရဲ့အခြေအနေကလည်းအခုဆိုလို့ရှိရင်အရှိန်ပိုမြင့်တက်မြင့်လာတာကိုကျွန်တော်တို့တွေ့ရပါတယ်အာဏာသိမ်းလိုက်တဲ့စစ်တပ်ကလည်းဒီတိုင်းပြည်လုံခြုံရေးအခြေအနေကိုမထိန်းနိုင်တဲ့အခြေအနေကိုကျွန်တော်တို့တွေ့ရပါတယ်ရန်တရားတွေယိုယွင်းနေတာတွေဒီပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်တွေကိုကိုယ်တိုင်ချိုးဖောက်နေတဲ့အခြေအနေတွေကိုပါမြေပြင်မှာတွေ့နေရတာတွေရှိပါတယ်အခုလက်ရှိအခြေအနေမှာဆိုလို့ရှိရင်ပြည်တွင်းထဲမှာဒေါ်လာဈေးရွှေဈေးနဲ့73စီဈေးအပါအဝင်အခြေခံကုန်ဈေးနှုန်းတွေမြင့်တက်နေရတဲ့အန်ဒီရယ်ကိုပါကျွန်တော်တို့ပြည်သူလူထုတွေကရင်ဆိုင်နေရတာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ကွန်စော့အနေနဲ့အရင်ဆုံးဆွေးနွေးပေးစီချင်ပါတယ်ကိုကျော်ခပြောသွားတာကိုအချင်းချုပ်ပြီးတော့ပြောလို့ရတဲ့အကြောင်းမရှိမှထင်တယ်ရှစ်လပြည့်တဲ့အချိန်မှာစစ်အာဏာသိမ်းတာလုံးဝမအောင်မြင်သေးဘူးလို့ကျွန်တော်တို့ပြောလို့ရတာပေါ့အဲ့ဒါကျွန်တော်အဓိကအချက်လို့ကျွန်တော်ထင်တယ်အဲ့တော့ဒီဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာဒေါ်ဆန်းစုကြည်တို့အစိုးရလက်ထက်မှာကတည်းက COVID-19 ကြောင့်ဒီစီးပွားရေးအကျက်တဲရိုက်ခဲ့တာတွေရှိတယ်လုံးလည်းမဲ့ဖြစ်ခဲ့တာတွေရှိတယ်ဒါပေမဲ့ဒေါ်ဆန်းစုကြည်တို့အစိုးရလက်ထက်မှာထောက်ပံ့ကြေးတွေပေးပြီးတော့လစာတွေချိုးပေးပြီးတော့ဒီ COVID-19 first wave second wave ကိုထိန်းမှုစူးစမ်းခဲ့တာရှိတယ်ပေါ့နော်ဆိုတော့ဒီအာဏာသိမ်းမှုရဲ့အကျိုးဆက်ကဘာလဲဆိုတော့ကျွန်တော်တို့ဘာတွေ့ရလဲဆိုဒေါ်လာဈေးရွှေဈေး73စီဈေးကုန်ဈေးနှုန်းအားလုံးတက်တာကိုကျွန်တော်တွေ့ရတယ်ပြီးတော့ဒီ COVID-19 ကြောင့်အလုံးလည်းမဖြစ်သွားတာရှိတယ်ဒီအာဏာသိမ်းတာကြောင့်အထည်ချုပ်ဆက်ဝင်နေပါဝင်ပေါ့နော်အထည်အောင်ရာနဲ့ချီပြီးတော့သူတို့တွေပိတ်ရတာရှိတဲ့အခါမှာအလုပ်သမားပေါင်းသိန်းနဲ့ချီပြီးတော့အလုပ်လည်းမဖြစ်သွားတာကိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီဟာတွေရဲ့ဒဏ်ကိုကျွန်တော်တို့အခုကျွန်တော်ထင်တယ်အခုပြည်သူတွေကခါးစီးပြီးခံနေရပြီလို့ကျွန်တော်ပြောရမှာပေါ့နော်ဒေါ်လာဈေးတက်တဲ့ခါကျပြန်တော့လေသွင်းကုန်ကလည်းအဆင်မပြေဘူးတိုင်းပြည်ရဲ့တည်ငြိမ်မှုကလည်းအလုပ်လက္ခဏာကိုစောင့်တယ်ဘယ် investment မှလည်းမြန်မာပြည်ကိုလာဖို့အစီအစဉ်လောလောဆယ်မှာမရှိဘူး။ဘာကြောင့်လဲဆိုတော့မြန်မာပြည်ကအတည်ငြိမ်မှုအနည်းဆုံးနိုင်ငံဖြစ်တယ်။အခုရှစ်တောင်အာရှနဲ့အာရှမှာကြည့်မယ်ဆိုရင်တည်ငြိမ်မှုအနည်းဆုံးနိုင်ငံဖြစ်တဲ့အတွက်ကြောင့်ဘယ်စီးပွားရေးသမားကမှပြည်ပလာပြီးဝင်းကြီးနှိမ့်ညွှန်နှံမှုရှိမယ်ဆိုတာမျိုးကျွန်တော်ရှိမယ်လို့ကျွန်တော်တို့တွက်ဆလို့မရဘူးပေါ့နော်။ဆိုတော့ချိန်ထဲမှာပဲဒီရှစ်လအတွင်းမှာစစ်တပ်နဲ့ PDF အဖွဲ့တွေရဲ့တိုက်ခိုက်မှုတွေတိုင်းဒေသနယ်တွေမှာဖြစ်နေရတယ်စကိုင်းနဲ့ချင်းနဲ့ကယားနယ်တွေမှာပို့ပြီးတော့နှစ်ဖက်တွဲဆုံတိုက်ခိုက်မှုတွေအကြမ်းဖက်တိုက်ခိုက်မှုတွေနော်စစ်တပ်ကနဲ့အကြမ်းဖက်တိုက်ခိုက်မှုတွေပို့ပြီးတော့များလာတာကိုတွေ့တဲ့အခါကျတယ်နေ့စဉ်ကျွန်တော်တို့တွေ့နေရတာဖြစ်တယ်ပေါ့နော်ဆိုတော့အခြေအနေတွေက2လ3လအတွင်းမှာပို့ပြီးတော့စိုးသွားနိုင်တာကိုကျွန်တော်တို့ခံမှန်းလို့ရတယ်ကြိုပြီးခံမှန်းလို့ရတယ်ကျွန်တော်တို့တစ်ခါပြောခဲ့သလိုပဲအာနာသိန်းနာ6ခေတ်ကိုပြန်သွားတာပဲလို့ပြောခဲ့သလိုပဲကျွန်တော်တို့က6ခေတ်ကိုပြန်ရောက်နေပြီလားလို့မေးရမလို့ဖြစ်နေပြီဒါကြောင့်လည်းအခုချိန်မှာအာဏာသိမ်းတဲ့စစ်ကောင်းဆောင်တွေပြောနေတယ်လို့မျိုးသူတို့ပြောနေတယ်သူတို့အိမ်မက်မက်နေတဲ့ဟာတွေဖြစ်လာဖို့တဲ့ဆိုင်တမာပင်စိုက်ပြီးတော့ကြားသေးစားခြင်းတော့မရဘူးပေါ့ဗျာ။ဘာကြောင့်လဲဆိုတော့ချီနေတဲ့ပို့ပြီးတော့ဆိုးရလာဖို့ရှိတယ်လို့ပဲအနောက်လက္ခဏာဆောင်တာတွေပဲရှိတယ်လို့ပဲဒီရှစ်လပြည့်ရဲ့အာဏာသိမ်းတဲ့ရှစ်လပြည့်မှာကျွန်တော်တို့သုံးသပ်မယ်ထင်ပါတယ်။ဟုတ်ကဲ့ဒီအာဏာသိမ်းစစ်တပ်ဆိုလို့ရှိရင်တိုင်းပြည်ရဲ့ပြဿနာတွေကိုဖြေရှင်းဖို့ကြိုးစားတဲ့အခါမှာလက်နက်အားကိုးနဲ့ပဲလှုပ်ဆောင်လေးရှိတယ်ဆိုပြီးတော့ဒီနိုင်ငံရေးသုံးသပ်တဲ့သူတွေကပြောဆိုနေတာရှိတယ်။ဒါပေမဲ့လက်ရှိအခြေအနေကတော့ဟိုအရင်ခေတ်တွေနဲ့ဗိုလ်ချုပ်ကြီးတန်းရွှေတို့ဗိုလ်ချုပ်ကြီးစောမောင်တို့ခေတ်တွေနဲ့မတူတော့ဘူးပြောင်းလဲတွေကအများများလာပြီမတူတဲ့အထဲမှာအဓိကပြဿနာကတော့တက်တွင်းမှာအကွဲပြဲတွေပါဖြစ်လာတယ်တက်မတည်ငြိမ်မှုတွေဖြစ်လာတယ်ဆိုပြီးတော့ပြောနေတာမျိုးရှိပါတယ်ဆိုတော့ဘယ်လောက်ထိ
ဟိုအခြေအနေတွေကကွာဟနေတယ်လေဒါနဲ့ပတ်သက်ပြီးတော့လေသုံးသက်ဆွေးနွေးပေးပါအောင်ကွန်တော့ကျွန်တော်တို့တစ်ခါဆွေးနွေးမှုတွေနဲ့တက်ပြတ်သွားပြီလားတက်ပြိုသွားပြီလားပေါ့နော်တက်ပြတ်သွားပြီဆိုရင်တက်ပြတ်တယ်ဆိုတာကျွန်တော်မြင်တာတက်ကစိတ်တက်ပြတ်ပြားတယ်လို့ကျွန်တော်တို့ပြောချင်တယ်တက်ကပြက်စီးသွားတယ်ပြိုကွဲသွားတယ်ထက်ဆိုင်စိတ်တက်ပြတ်ပြားတဲ့စစ်တပ်တစ်ခုဖြစ်သွားတယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပါလက်ရှိအခြေအနေကိုကြည့်မယ်ဆိုရင်ဘာကြောင့်လဲဆိုတော့တက်မှာတို့မှာစွန့်ရင်3ရက်နဲ့တို့တိဆောက်ထားတယ်လို့ပြောကြတာရှိတယ်စစ်ရေးစွန့်ရည်ရဲ့အုပ်ချုပ်ရေးစွန့်ရည်ရဲ့စီယုံရေးစွန့်ရည်အဲ့ဒီစွန့်ရင်3ခုစလုံးမှာတက်က3ညအနေထားမှာရှိတယ်လို့ပြောလို့ရတယ်စီယုံရေးစွန့်ရင်မှာတော့ကျွန်တော်တို့-0နော် -0 အဆင့်လောက်ရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့ဘာကြောင့်လဲလို့ပြောမယ်ဆိုရင်အဲ့ဒါစစ်သားတွေညံ့လို့မဟုတ်ဘူးအုပ်ချုပ်တဲ့ခေါင်းဆောင်တွေညံ့လို့အုပ်ချုပ်တဲ့အရာရှိတွေညံ့လို့သူတို့ရဲ့အစွမ်းရည်တွေသူတို့ရဲ့အရေးချင်းတွေသူတို့ရဲ့ခေါင်းဆောင်မှုအရေးချင်းတွေဟာအရန်ကိုညံ့လို့တက်ကဒီလိုတက်ကိုပြတ်တဲ့ပုံစံဖြစ်သွားတယ်လို့ကျွန်တော်တို့ပြောလို့ရတယ်အရင်တော့တက်ကိုချစ်ခဲ့တဲ့ဗမာတွေအများစုပါတဲ့လူမျိုးစုတွေကအခုဆိုရင်တက်ကိုအလုံးကိုခါတီးတီးနာကြီးမုံတီးသွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နော်အဲ့တော့အရင်တော့ကျွန်တော်တို့ပြောသလိုပဲတိုင်ရင်းနဲ့စီယုံနဲ့တိုက်ဆိုတာမဟုတ်တော့ဘဲနဲ့တိုင်ရင်းနဲ့တက်တိုင်ရင်းနဲ့မီရှို့ဆိုတဲ့အဆင့်ကိုဖြစ်သွားတာပေါ့နော်ဆိုတော့ဦးနေဝင်းကတခါပြောခဲ့ဘူးတဲ့စစ်တပ်ဟာဆိုရင်စီးပြက်ကမ်းပြက်ဖြစ်လာပြီဆိုရင်တက်သားညံ့လို့မဟုတ်ဘူးတဲ့အဲ့ဒါအရာရှိတွေခြုံငုံချက်ရှိလို့ဖြစ်ပါတယ်တဲ့အဲ့လိုစီကံမရှိတဲ့တက်မတော်တစ်ခုကိုစစ်တပ်တစ်ခုကိုတိုင်းပြည်ပြည်မှာထားမယ်ဆိုရင်တိုင်းပြည်လူထုအတွက်ပို့ပြီးတော့နစ်နာတယ်လို့သူကပြောခဲ့ဘူးလေရှိတယ်ဆိုတော့ဒါအောင်ကြည့်မယ်ဆိုရင်ပေါ့နော်ကျွန်တော်တို့အခုမြန်မာစစ်တပ်ကဘလောက်ထိအခြေအနေကိုရောက်သွားပြီလဲနော်လူထုအမြင်ကမြန်မာစစ်တပ်အပေါ်မှာဘလောက်ထိခါတီးတီးယွန်ရှာမုန်းတီးသွားပြီလဲဆိုတာကို8 လအတွင်းမှာကျွန်တော်တို့မြင်ရမှာဖြစ်တယ်လို့ပဲသုံးသပ်ချင်ပါတယ်စစ်တပ်ကကြာလို့ရှိရင်ဟလာဒီတက်တာစုဆောင်ရေးပြဿနာတွေမှာပါပို့ပြီးတော့ရင်ဆိုင်လာမယ့်အနေထားကိုကျွန်တော်တို့တွေ့ရတယ်ဘာလို့လဲဆိုတော့ပြီးခဲ့တဲ့လတွေမှာဘိုးလောင်းတင်တန်းတွေခေါ်တာကိုတွေ့ရတယ်အဲ့ဒီမှာဝင်လျှောက်တဲ့လူတွေနဲတဲ့အတွက်ကြောင့်ကိုဗစ်အကြောင်းပြချက်နဲ့ပဲပြန်ပြီးတော့ရွှေ့နေတာကိုတွေ့ရတယ်ဆိုတော့မြန်မာပြည်ထဲမှာဆိုလို့ရှိရင်လေသူတို့တက်သားတွေစုဆောင်းလို့ရတဲ့ဟလာပြည်မဘက်ကလူတွေဆိုလို့ရှိရင်လေအခုသူတို့ကိုနိုင်ကိုကလူငယ်တွေကပြန်ပြီးတော့လက်နဲ့ဆွဲကင်တော်လန်နေပြီဆိုတော့စစ်သားစုဆောင်းရေးပြဿနာလည်းရေရှည်မှာပို့ပြီးတော့ရင်ဆိုင်ရမယ့်အခြေအနေရှိတယ်လို့မြင်ပါတယ်ကျွန်တော်မြင်တာကတော့ဒီအထူးသဖြင့်တိုင်းရင်းသားနယ်တွေမှာတော့ကြာခဲ့ပြီမြန်မာစစ်တပ်ကစစ်သားစုဆောင်ရေးလုပ်လို့မရတာကြာခဲ့ပြီကရင်နယ်မှာဖြစ်ဖြစ်ရှမ်းပြည်မှာဖြစ်ဖြစ်ကချင်ပြည်ဆိုရင်ပိုတော့ဆိုးသေးတယ်ပေါ့နော်အဲ့လိုနယ်တွေမှာသူ့ရဲ့စစ်သားစုဆောင်ရေးကလုပ်လို့မရခဲ့တာနှစ်ပေါင်းများစွာဆယ်စုနှစ်ပေါင်းများစွာရှိခဲ့ပြီဖြစ်ပါတယ်အဲ့တော့အခုလိုသူစစ်သားစုဆောင်ရေးလုပ်မယ်ဆိုရင်သူကဗမာလူမျိုးတွေနေတဲ့အနေများတဲ့ဒီ Central Land မှာအလဲပိုင်းဒေသတွေမှာအညာဒေသတွေမှာလောက်ရတာဖြစ်တာပေါ့နော်မန္တလေးတို့မကွေးတို့စကိုင်းတို့ဒေသတွေမှာလောက်ရတာပေါ့နော်အဲ့ဒီဒေသတွေမှာအခုဒီနေ့ဘာတွေဖြစ်နေလဲလို့ကြည့်မယ်ဆိုရင်အင်အားတဖြည်းဖြည်းနဲ့ကြီးမားလာတယ်အင်အားကောင်းလာတဲ့ PDF တွေကိုကျွန်တော်တို့တွေ့ရတယ်တိုက်ပွဲတွေနေ့စဉ်တွေ့ရတယ်မြန်မာစစ်တပ်ရဲ့အကြမ်းဖက်ဖြိုခွင်းမှုတွေတွေ့ရတယ်ဟိုဘက်ကခုခံစစ်ကိုခုခံစစ်နဲ့ပေါ့နော်ဒီဒေးကြီးညာပြီးနောက်ပိုင်းကစပြီးတော့ခုခံစစ်နဲ့ပြန်လည်တိုက်ခိုက်နေတာကိုကျွန်တော်တို့တွေ့ရတယ်ဒါတွေကိုကြည့်မယ်ဆိုရင်တော့ကျွန်တော်ထင်တယ်မြန်မာစစ်တပ်ရဲ့ဒီသူ့ရဲ့စစ်သားအသစ်စုဆောင်ရေးကိစ္စတွေမှာဘယ်လောက်ထိအထိခိုက်တွေအထိရှာတွေရှိနေပြီလဲဆိုတော့ကျွန်တော်တို့မြင်ရမှာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဘယ်လိုဖြေရှင်းကြမလဲဆိုတာကိုမြန်မာနိုင်ငံသားတွေအားလုံးကလည်းစဉ်းစားတိုင်းမွန်းကျက်နေကြမှာအမှန်ပါဘယ်လိုဖြေရှင်းကြမလဲပေါ့လေအခုဆိုလို့ရှိရင်ဟလာလမ်းမပေါ်ဆန္ဒပြနေတဲ့သူတွေတိုင်းပြည်လုံးလက်နဲ့ဆွဲကင်တော်လန်နေတဲ့သူတွေကလည်းဟလာပြောနေကြတာဒီအာဏာရမက်အတွက်ဟလာလက်နဲ့အားကိုးနဲ့ဒီလိုမျိုးတိုင်းပြည်ပေါ်မှာအနိုင်ကျင့်တဲ့သူတွေကိုဟလာတန်တရားမှာမရှိစေချင်တော့ဘူးဆိုတော့ဆုံးဖြတ်ချက်တွေနဲ့ပြောနေတာရှိတယ်တစ်ဖက်စစ်တပ်ဘက်ကိုပြန်ကြည့်လိုက်လို့ရှိရင်လည်းအာဏာသိမ်းတပ်ကဟလာကြားမီဆွဲပြီးသားဖြစ်နေတယ်ဆိုတော့သူတို့ကလည်းနောက်ဆုံးမဲ့အလားအလာမရှိဘူးပေါ့ဆိုတော့ဒီကြားထဲမှာနိုင်ငံတကာကစစ်စဲရေးဆိုတဲ့အခြေအနေတွေကရောဘယ်လောက်လုံးဖြစ်မလဲလာခုနလိုအချင်းချင်းစစ်စဲရေးလမ်းကြောင်းတွေကရောဘယ်လောက်ထိဖြစ်လာနိုင်လဲဒါမှမဟုတ်ရင်လည်းလုံးဝလမ်းစာပိတ်သွားပြီလားပေါ့ဒါနဲ့ပတ်သက်ပြီးလဲသုံးသပ်ပါအောင်ကောတော့ထပ်ပေါက်ပိတ်နေပြီလားပေါ့ထပ်ပေါက်ပိတ်နေပြီလားလမ်းစာပိတ်နေပြီလားပေါ့အဲ့လိုဆိုရင်ပထမဆုံးပြောချင်တာကတော့စစ်ကောင်စီဘက်ကဒီ game ကိုအပိတ်ကစားနေလားလို့ကျွန်တော်သုံးသပ်လို့ရတာပေါ့သူအပိတ်ကစားနေသလားဆိုတော့လေအပိတ်တကယ်ကစားတယ်ဆိုတော့လည်းမဟုတ်ဘူးသူကပြည်ရင်းပြည်ပရဲ့အတိမတ်ပြုမှုထောက်ခံမှုသူကအကြီးအကျယ်စ조사နေတာကိုတွေ့ရတယ်
ဘလို့စူးစမ်းနေလဲလို့ကျွန်တော်ကြည့်မယ်ဆိုရင်အာဆီယံတရုတ်အိန္ဒိယဂျပန်အပါအဝင်သူအိန္ဒိယနိုင်ငံတွေရောအလံဝေးတဲ့နိုင်ငံတွေရောရုရှားအပါအဝင်ပေါ့နော်အလံဝေးတဲ့နိုင်ငံတွေရောသူတန်တမာရေးရနီလန်ရသူ့ရဲ့ version ကိုသူ့ဘက်က story ကိုပေါ့နော်သူ့ရဲ့ version ကိုသူရောင်းနေတာကိုကျွန်တော်တွေ့ရတယ်နော်ဒါဘာကိုရောင်းလဲဆိုတော့ NLD ကမဲကိုတယ် corruption ဆိုတဲ့အာဂတိလိုက်စားမှုတွေအကြီးကြီးရှိခဲ့တယ်တရားတော့တွင်ပြောပြီးသူ့ရဲ့ diplomatic channel ကသူရောင်းနေတာတွေ့ရတယ်သူပြောချင်တာကတော့တချို့ကတန်တမာရေးရနီလန်ကလက်လျှော့ရပြီအရှုံးပေးလိုက်ရပြီလို့ပြောကြတဲ့သူတွေရှိတယ်ပေါ့နော်ဒါဟိုတကယ်ရောသုံးလို့မရတော့ဘူးလားဆိုပြီးသုံးသက်တဲ့သူတွေလည်းရှိတယ်ပေါ့လက်နက်ကန်လမ်းစဉ်တစ်ခုပဲခုခံစစ်လမ်းစဉ်တစ်ခုပဲဒါတစ်ခုဒီလမ်းတစ်ခုပဲရှိတယ်လို့ပြောကြတဲ့သုံးသက်သူတွေလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်မြင်တာကတော့ဒီဟာတွေက tools တွေပဲဒီဟာတွေကနီလန်းနေမဖြစ်တယ်ဒီနီလန်းတွေအကုန်လုံးကိုဟန်ချက်ညီညီသုံးတတ်မယ်ဆိုရင်တော့ကျွန်တော်ထင်တယ်ကျွန်တော်လမ်းစာတစ်ခုကိုရောက်နိုင်တယ်လို့ကျွန်တော်သုံးသပ်လို့ရတယ်ပေါ့။ဘာကြောင့်လဲလို့ကျွန်တော်တို့ပြောသလဲဆိုတော့2010 2017မှာဒီ UN အပါအဝင်ဒီတန်တမန်တွေတန်မတ်တွေစီရပဲတမတ်အဲ့တော့တမရာကြီးဖြစ်လာတဲ့ဦးသိန်းစိန်ကနေပြီးတော့မြန်မာပြည်ကတကယ် reform လို့ခေါ်တဲ့ political transition တခုကိုအတိအကျအမှန်အကန်လေးနက်စွာနဲ့တွားခဲ့ပါပြီဆိုတဲ့ version ကိုအဲ့ဒီ story ကိုရောင်းခဲ့တာဦးသိန်းစိန်ပဲသူ့အပေါင်းပါတွေပဲဖြစ်တယ်အဲ့ဒီ version ကိုဝယ်ခဲ့တာကလည်းဒီအာဆီယံနဲ့ UN အပါအဝင်အနောက်နိုင်ငံတွေအားလုံးကကြိုးစိုးလက်ခံပြီးတော့ယူခဲ့တာကိုကျွန်တော်တွေ့ရတယ်ဒါကြောင့်လဲဒီမှာရှိတဲ့ဟလာဒီမှာအပြင်ကအဖွဲ့အစည်းတွေကိုအကူအညီပေးတာကိုလျှော့ပြီးတော့ပြည်တွင်းမှာရှိတဲ့အကူအညီတွေပြည်တွင်းမှာရှိတဲ့အဖွဲ့အစည်းတွေအကူအညီပို့ပေးရမယ်ဆိုတဲ့ဟာတွေနဲ့ကာလည်းသူတို့ဘက်က policy တွေပြောင်းလာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါအပြင်2012မှာလုပ်ခဲ့တဲ့ by election 2015မှာလုပ်ခဲ့တဲ့ election 2020မှာလုပ်ခဲ့တဲ့ election တွေအားလုံးမှာအနောက်နိုင်ငံတွေရောဒိုနာနိုင်ငံတွေရောဒိုနာအစိုးရတွေအကုန်လုံးကအကြီးကြီး invest လုပ်ခဲ့တာဖြစ်တယ်ပြောချင်တာကဒီ transition တစ်ခုလုံးကိုနိုင်ငံတကာရောအာဆီယံရောတရုတ်ရောအနောက်နိုင်ငံတွေရော investment လုပ်ခဲ့တာဖြစ်တယ်နိုင်ငံရေးရညီနှမြုပ်နှံခဲ့တာဖြစ်တယ်လို့ကျွန်တော်ပြောတာတဘောကအခုအချိန်အထိအဲ့ဒီနိုင်ငံတွေရောဒီအိန္ဒိယနိုင်ငံတွေရောဒီရင်းနှီးမြှုပ်နှံမှုကိုသူတို့အရှုံးဆုံးရှုံးမခံနိုင်ဘူးဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဒါကြောင့်တရုတ်နဲ့ပတ်သက်တဲ့ engagement တွေအာဆီယံနဲ့ပတ်သက်တဲ့ engagement တွေWest နဲ့အနောက်နိုင်ငံနဲ့ပတ်သက် engagement တွေမှာအကုန်လုံးကစ조사နေတာတွေ့ရတယ်။ဥကြောင့်မိုးထုံးကို UN မှာဆက်ပြီးထားတဲ့ကိစ္စစစ်အကောင်စီအတွက်ဒါအရှိုက်ကိုထုံးတဲ့ချက်တစ်ခုဖြစ်တယ်လို့မကြခင်မှာအခု UN Special Envoy တက်တန်းစေ့သွားပြီဖြစ်တဲ့အတွက်ကြောင့်ဟလာအခုဆိုရင် Nolan Hazel ဆိုတဲ့ဟလာ UN Special Envoy အစ်စ်လာမယ်ဆိုတဲ့အတန်တွေကျွန်တော်ထွက်လာပြီပေါ့နော်။အရင် Special Envoy ဘာတွေမှားကြလဲလို့မေးမယ်ဆိုရင်သူ့ရဲ့ဆွမ်းဆောင်မှုသူ့ရဲ့တန်တမာရေးအခင်းချင်းတွေမှာသူကအလွန်ကိုအရေးချင်းမပြည့်မီတဲ့သူတယောက်ပေါ့နော် third grade လောက်ပဲရှိတယ်တတိယအတန်းအဆင့်တန်းလောက်ပဲရှိတယ် diplomat တယောက်ဖြစ်တယ်ဆိုတော့တွေ့ရတယ်ပေါ့ဒီရတဲ့အသိမွေးတဲ့အခင်းချင်းတွေကိုဘယ်လိုသွားမလဲဆိုတဲ့ကိစ္စတွေမှာကျွန်တော်ထင်တယ်နောက်လာမဲ့သူကအရေးချင်းပြည့်မီတယ်ဆိုရင်တော့ကျွန်တော်ထင်တယ်ဒီမှာလမ်းစာတစ်ခုပွင့်လာမလားဆိုပြီးကျွန်တော်တို့တွေးလို့ရမယ်တစ်ချိန်တည်းမှာပဲအထက်မှာလည်း PDF တွေရောတခြားအဖွဲ့တွေရောဒီစစ်ကောင်စီကိုအကြီးအကျယ်ဖိအားပေးနေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒါကကျွန်တော်ထင်တယ်စိတ်ဝင်စားဖို့ကောင်းတဲ့အခင်းချင်းတစ်ခုဖြစ်လာနိုင်မလားလို့ကျွန်တော်တို့ခံမှန်းလို့ရတာပေါ့ကိုအောင်စောပြောသလိုပေါ့လေဒီ PDF တွေကပို့ပြီးတော့ဟဟိုဖိအားပေးလာနိုင်တယ်ဆိုတာကလည်းကျွန်တော်ထင်ပါတယ်ဒီဟိုဗိုလ်ချုပ်မူကြီးမင်းအွန်လိုင်းတို့ဟလာဒီပြန်ကြားရေးအရာရှိဟလာဟိုဗိုလ်ချုပ်ဇော်မင်းထွန်းတို့ရဲ့ပြောဆိုချက်တွေကလည်းလာသူတို့ကိုဒေါသထွက်စေတယ်ပြည်သူလူထုကိုဒေါသထွက်စေတယ်လက်ရှိမြေပြင်အခြေအနေတွေနဲ့အရန်ကြီးကွဲလွဲနေပြီးတော့ဟိုသူတို့ဒေါသထွက်ပြီးတော့ပို့ပြီးတော့ဟိုတော်လန်မှုအတွက်ခိုင်မာသွားစေတဲ့အကြောင်းရင်းတွေဖြစ်မယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့သူတို့ပြောနေတာတွေနဲ့လက်ရှိမြေပြင်မှာကြုံတွေ့နေရတဲ့အခြေအနေတွေကတကွဲတပြားစီဖြစ်တဲ့အတွက်ကြောင့်ဒါသူတို့ရဲ့စိတ်ကိုဆွပေးတယ်လို့တောင်ဖြစ်နေသလားလို့တွေးမိပါတယ်ဗျကိုကျော်ကအဲ့ဒါကတော့ကျွန်တော်တင်မီလောင်လေးပြင်ပါဒါပေမဲ့သူတို့ပြောနေတဲ့အကြောင်းအရာ context နဲ့တကယ်အပြင်မှာဖြစ်နေတဲ့လက်တွေ့ကိုသူတို့နားမလည်လို့ပြောနေတာပေါ့ဗိုလ်ချုပ်ကြီးမင်းအောင်လည်းဖြစ်ဖြစ်ဗိုလ်ချုပ်ဇော်မင်းထုံးလည်းဖြစ်ဖြစ်သူတို့ဘာပဲထွက်ပြောသူတို့ပို့ပြီးအပြင်ထွက်ပြောလေမီလောင်လေးပြင်ဖြစ်တယ်လို့လူတွေကပို့ပြီးဒေါသထွက်လေလူတွေကပို့ပြီးနာကြည့်လေသူတို့ပို့ပြီးမုန်းလေဆိုတော့သူတို့သဘောမပေါက်ဖြစ်နေတယ်သူတို့ကလည်းတကယ်ကိုမိုက်ခဲခြင်းတဲ့သူတွေဖြစ်နေပြီးတော့တကယ်ကိုထွက်ပြီးပြောနေတယ်ဒါပေမဲ့သူတို့ပို့ပြောလေလူတွေကပို့ပြီးတော့ဒေါသထွက်လေပေါ့နော်ကျွန်တော်ချုပ်ပြောချင်တာကတော့ tools တွေအများကြီးရှိတယ်ကျွန်တော်တို့မှာဟိုတန်တမန်
နီလန်းရနီလန်းနေရှိသလိုပြည်တွင်းမှာဒီစစ်ကောင်စီရဲ့တရားမဝင်ဖြစ်မှုကိုအကြီးအကျယ်ပုံစံမျိုးစုံနဲ့အသက်ပေးပြီးတော့စွန့်စားပြီးတော့စန့်ကျင်နေတဲ့အုပ်စုတွေကလည်းအများကြီးရှိတယ်ပြည်ပမှာရှိတဲ့တခါမှမကြုံဘူးတဲ့ diaspora လို့ခေါ်တယ်ပြည်ပမှာနေတဲ့မြန်မာလူထုရဲ့ထောက်ပံ့မှုတွေ1988မှာနေခဲ့တဲ့ကြုံခဲ့တဲ့ကျွန်တော်တို့နဲ့တော့မတူဘူးသူတို့တွေရဲ့ထောက်ပံ့မှုတွေကူညီထောက်ပံ့မှုတွေကအရန်ကိုကြီးမားတာကိုကျွန်တော်တွေ့ရတယ်သူတို့တွေရဲ့ထောက်ခံမှုတွေထောက်ပံ့မှုတွေကိုကျွန်တော်တို့မိထားလို့မရဘူးသူတို့တွေကတကယ်ကိုတိုက်ထောက်ပံ့နေတဲ့အားတွေရှိတယ်အမျိုးတစ်ခါမှကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်း30 40တမိုင်းမှာတစ်ခါမှမကြုံဘူးတဲ့အတွေ့အကြုံပဲဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တာဒီစစ်ကောင်စီကတဖြည်းဖြည်းနဲ့သူကနောက်ကိုဆုတ်လာတယ်လို့ပဲကျွန်တော်တို့ကအခုလွန်ခဲ့တဲ့3-4 ပတ်အတွင်းမှာအခြေအနေကိုကြည့်မယ်ဆိုနိုင်ငံရေးရောစီးပွားရေးရောတန်တမန်ရေးရောအထူးသဖြင့်အခုကြုံနေတဲ့ကုန်စည်နှုန်းကိစ္စပထမစပြောခဲ့တဲ့ကိစ္စအစားပြီးသူ့ရဲ့မတည်ငြိမ်မှုသူ့ရဲ့ရိုင်နှဲမှုကပို့ပြီးတော့ထင်ရှားလာတာကိုကျွန်တော်တို့တွေ့ရတယ်သူ့ရဲ့အနှုတ်လက္ခဏာဆောင်မှုကပို့ပြီးများလာတာကိုတွေ့ရတယ်သူ့ရဲ့ဇရာရုပ်ကပို့ပြီးတော့တွင်လာတာပို့ပြီးတော့ကျွန်တော်ထင်ရှားတွေ့ရတယ်သူ့ရဲ့တက်တန်းကအရှိကြီးမနေတော့ဘူးဆိုတော့ကျွန်တော်တို့မြင်လာရတယ်ပေါ့နော်ကျွန်တော်အဲ့ဒါကိုပြောချင်တယ်အဲ့တော့အဲ့ကြားမှာနောက်ဆုံးပိတ်အဆုံးသက်မှာလက်နက်ကင်နည်းနဲ့အဆုံးသက်မှာလားအတန်တမန်ရေးရနည်းနဲ့အဆုံးသက်မှာလားအရှော့တင်းနည်းတွေနဲ့အဆုံးသက်မှာလားဆိုတဲ့ဟာအဲ့ဒါမေးခွန်းလို့ကျွန်တော်ထင်တယ်အဲ့ဒါဘယ်လိုအဆုံးသက်မလဲဆိုတော့ခံမှန်းရတော့ခက်ပါတယ်ကွန်စောအခုပြောနေတာဒီမျောလင့်ချက်တွေပေါ့နော်မျောလင့်လို့ရတယ်ဆိုတဲ့အခြေအနေတွေမဟုတ်ဘူးလားဥမာတန်တမန်နည်းနဲ့ရမှာလားဆွေးနွေးပြီးတော့သွားနိုင်မလားဆိုတဲ့ဟာတွေကမျောလင့်ချက်တွေပုံစံမျိုးဥမာပြည်သူလူထုကဆိုလို့ရှိရင်အခုကသူတို့ကစစ်အာဏာရှင်အမြင့်ဖြုတ်ရေးဆိုတဲ့လမ်းစဉ်ကိုသွားနေတာဖြစ်တယ်စစ်တပ်ကလည်းသူတို့အာဏာရရေးအာဏာတည်မြဲရေးဆိုတာကိုပဲစဉ်းစားတဲ့အတွက်ဖြစ်တဲ့အခါကျတော့နှစ်ဖက်ကတကယ်ကိုတင်းမာတဲ့ထိတ်တိုက်တွေ့ဆုံမှုဖြစ်တယ်ဒီဟာကထွက်ပေါက်မရှိတော့ဘူးလားတစ်ဖက်ကဒီပြေလည်သွားနိုင်စရာလမ်းကြောင်းတွေမရှိနိုင်ဘူးလားပေါ့ဆိုတော့ဒါကိုကြတော့ဘယ်လိုပြောလို့ရမလဲအဲ့တော့အမှစကားလုံးကကျွန်တော်စကားလုံးကအရေးကြီးတယ်မလားစစ်အာဏာရှင်အမြင့်ပြုတ်ချိန်မုံခံမှာလားဒါမှမဟုတ်ရင်စစ်အာဏာရှင်ချုပ်ငင်းရေးကိုလုပ်မှာလားဆိုတော့တိုင်းသားကောင်းဆောင်တယောက်ကကျွန်တော်မေးဘူးတာရှိတယ်သူတို့လက်နက်ကန်တိုက်နေတိုင်းသားနှစ်ပေါင်း3-50တိုင်းနေတိုင်းသားကောင်းဆောင်တယောက်ကပြောတာပေါ့နော်သူကအမြင့်ဖြုတ်ရေးလားချုပ်ငင်းရေးလားပေါ့အဲ့ဒါနှစ်ပေါင်း50တိုက်ခဲ့တဲ့တိုင်းသားကောင်းဆောင်တယောက်ကပြောတာတော့ချုပ်ငင်းရေးဆိုတာဖြစ်သွားနိုင်တယ်ပေါ့အခုချိန်မှာအခုလိုအင်အားနဲ့အခုလိုအရှိန်အဝါနဲ့အခုလိုအပြည့်ရင်းပြပအရှိန်အဝါနဲ့ဆိုချုပ်ငင်းကြီးတစ်ခါမှအာဏာမသိမ်းရဲလောက်အောင်ဖြစ်သွားနိုင်တဲ့ဟာမျိုးကျွန်တော်ဖြစ်သွားနိုင်တယ်ပေါ့အဲ့တော့အဓိကပြောချင်တာကတော့အဲ့ဒါတွေဖြစ်ဖို့အတွက်ကိုနံပါတ်1ကတော့အာဏာကိုမတရားယူထားတဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဦးစီးတဲ့ဒီစစ်ကောင်စီကပဲအလျှော့တင်းလုပ်ပြီးအလျှော့ပေးဆက်ဆံရမယ်လို့ပဲကျွန်တော်ကတော့အဲ့လိုသုံးသပ်ပါတယ်ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ကျေးဇူးပါပဲကိုကျော်က